အသက်80ဘိုးတယောက်ပြောပြတဲ့တက်ရှိကျမ်းမာခြင်းရဲ့လှုပ်ဝှက်ချက်ဆိုတဲ့အကြောင်းအရာလေးကိုဒီဗီဒီယိုမှာရှင်းပြပေးပါမယ်။ကျွန်တော်ခုနကဥပဝိဇ္ဇာကျင်တို့ပညာစာအုပ်ကိုရေးသားထုတ်ဝေသူဖြစ်သလိုလူပေါင်းများစွာကို online ကနေ body transformation လုပ်ပြီးနေနေပြတယောက်ပါ။ဒီဗီဒီယိုလေးရဲ့အစမှာပြောခဲ့တဲ့အသက်80ဘိုးဦးဆိုတာကတော့စင်ကာပူနိုင်ငံကအဘိုးတယောက်ကိုမီဒီယာတစ်ခုကဖြူထားတဲ့ဗီဒီယိုလေးကျွန်တော်ကြည့်ရတယ်ဘာသာပြန်ပြီးသင်ပေးတာဖြစ်ပါတယ်။အဲ့ဒီဘိုးကဘာပြောလဲဆိုရင်သူတွေတက်ရှိကျမ်းမာဖို့အတွက်ဒိုင်းလိုတယ်တဲ့။ဒိုင်းဆိုတာ SHIELD sheep ရှင်းလို့ရတယ်ပထမဆုံး S ကကြော sleep တဲ့အဲ့ပါတ냐ကို9နာရီ8နာရီ AU1 အဲ့ပါ H ကကြော handle stress ခုကျွန်တော်တို့ရဲ့ stress တွေကိုကျွန်တော်တို့ short ချဖို့လို့ပါတရားထိုင်ပါအော် I interaction interaction ဆိုတာမိတ်ဆွေတွေနဲ့မိသားစုတွေနဲ့ကိုချစ်ရတဲ့သူတွေနဲ့တွေ့ဆုံဆက်သွယ်ပါ communication လုပ်ပါနံပါတ်4 E က exercise လေ့ကျင့်ခန်းလုပ်ပါလေ့ကျင့်ခန်းကကြိုက်တဲ့ form ကြိုက်တဲ့လေ့ကျင့်ခန်းလုပ်လို့ရတယ်နော်လေ့ကျင့်ခန်းလေးလုပ်ပေးပါနံပါတ်5က L ကကြော L E A R learn လေ့လာသင်ယူပါဘယ်အသက်ရောင်မှာမဆိုကျွန်တော်တို့တစုံတစ်ခုကိုသင်ယူနေရဆိုရင်ကျွန်တော်တို့အုံတော့ရဲ့ဆောင်းဆောင်ရေးတိုးတက်တယ်ကျွန်တော်တို့အတွက်အများကြီးအထောက်အကူပြုတယ်နောက်ဆုံးအချက်က D diet အဲ့တော့ကျွန်တော်တို့နိုင်ငံမှာကခန္ဓာကိုယ်ပြောင်းလဲဖို့ကျန်းမာရေးတိုးတက်ကောင်းမှုမို့ဆိုရင် diet ကိုစပြီးကျွန်တော်တို့ပြောင်းကြရတယ်မှားလားဆိုတော့မမှားဘူးမှန်လားဆိုတော့လည်းမမှန်မြောင်းအခုနအဖိုးကိုပြောပါတဲ့အချက်ကတာမန်လူရဲ့ lifetime ရှင်သန်မှုမှာသွားတဲ့အချက်ကျွန်တော်တို့ဒီမှာ extreme ဖြစ်တာဖွံ့ဖြိုးတဲ့အတိုင်းဖြစ်တယ်။အော်အဟာရနဲ့ပတ်သက်တဲ့အသိပညာမကျော်ပါသေးဘူး။အဲ့တော့ကျန်းမာရေးအတွက် glue size ဆိုရင်ရေဘူးရခောက်လိုက်တယ်။ရှားလို့ထွက်လာတဲ့ idea ပထမဆုံး diet ပြင်ပါဆို diet ပြင်။အခုနဲ့မကန့်ညီတဲ့ extreme တွေလုပ်ပြီးတွေ့အဆုံးရောက်လုံးတဲ့လမ်းစဉ်တွေလိုက်ပြီးခမားပေါ်တွေ transform ဖြစ်မှာမဟုတ်ဘူး။တက်ရှိကျန်းမာရင်းတဲ့သူဒီကျွန်တော်တို့လူကြောင့်တော့ဝင်ဝင်မတူအတွေးခေါ်မတူအသိပညာမတူဘောမြင်တဲ့အမြင်မတူအဲ့ဒီအချိန်မှာဒီတစ်ခုပဲမှန်တယ်လို့ပြောတဲ့အမှန်တရားဆိုတာမရှိပါဘူးအမှန်တရားဒီ depend on individual ပါ not set in stone ပါကျွန်တော် fitness နဲ့ပတ်သက်ရင်ကျွန်တော်အမြင်နဲ့သုံးတဲ့စကားပါအဲ့တော့မိတ်ဆွေတို့အနေနဲ့ဒီအဖိုးကိုပြောခဲ့တဲ့ shield ဆိုတဲ့ dime ကာထားပြီးပြီလားအဲ့6ချက်မှာဘယ်နှချက်လောက်ဖြစ်လဲမှန်ငယ်ပြပါအစဉ်ပြေ yes တို့မှန်ပြပါကျေးဇူးတင်ပါ